Pinoy export rubber zinong a. Kabar rubber zine to Sikong Yala Bime, rubber saipio tolo to repo. Di kuin in a lalan wini bare. Udazin a train people taraba. နိုင်ငံတကာဈေးကွက်မှာကမ္ဘာ့ရောဘာဈေးနှုန်းကနှစ်နှစ်နီးပါးအကြပ်မှာပဲရှိခဲ့လို့ပြည်တွင်းကရောဘာချန်ရှင်ထောက်ဝယ်နီးပါးလဲခြံပိတ်ရတဲ့အထိလုပ်ငန်းတွေရပ်ဆိုင်ခဲ့ရပါတယ်ဒါပေမဲ့လက်ရှိမှာတော့နိုင်ငံတကာဈေးကွက်မှာကမ္ဘာ့ဈေးနှုန်းစီးကပြန်တက်လာတဲ့အပြင်တရုတ်နိုင်ငံရဲ့ရောဘာလိုအပ်ချက်ကလည်းကြီးလာလို့ကမ္ဘာ့ဈေးကွက်မှာရောဘာဈေးကအဲ့အက်စတရီအဆင
ရာသီဥတုကြောင့်ကျွန်တော်တို့အဲ့လိုမျိုးလုပ်နိုင်တဲ့အခြေအနေမရှိတော့ဘူးเนาะအဲဒါပေမဲ့ဟိုဒီဈေးကကျွန်တော်တို့ပေါ့ကျွန်တော်တို့ရဲ့ပြောစရာခြံပိတ်ရာဒီပေါ့เนาะခြံပိတ်ရာဒီမှာဈေးတန်းတန်းတက်ပြီးတော့ပိတ်ထားလို့ရှိရင်ခြံပြန်ဖွင့်တဲ့အခါမှာပေါ့เนาะဟိုဈေးဘယ်လိုလာမလဲဆိုတာကျွန်တော်တို့စောင့်ကြည့်ရအောင်ဒါကြောင့်လက်ရှိဖြစ်ပေါ်နေတဲ့ဇင်းတော်တိုင်းဆက်လက်ရည်တည်နေမှသာပြည်တွင်းကရောဘာထုတ်လုပ်သူတွေဒီခွင့်ရေးကိုအကျိုးခံစားခွင့်ရှိမှာပါ။အဲဒီဈေးကနေပြီးတော့ဟိုတာဆင်းသွားခြင်းမရှိပဲနဲ့ဟာလာဟိုဒီဈေးတိုင်းလေးပဲဆက်သွားနေမယ်ခြံဖွင့်ရသည်ဒီဈေးတိုင်းပဲဆက်သွားနေမယ်ဆိုရင်တော့အာလာမယ့်နှစ်မှာတော့ရောဘာခြံသမားတွေကအကုန်လုံးပေါ့နော်ခြံတရားရခိုင်နှုန်းကိုပြန်ပြီးတော့ပြန်ဖွင့်ပြီးတော့ပြန်ထုတ်လုပ်နိုင်မယ့်အခြေအနေမျိုးရောက်လာပါပါပြည်တွင်းမှာ Robert Site ကသတန်းခွဲကျော်ရှိပြီးအစေးထုတ်လုပ်နိုင်တဲ့ဧကက6သိန်းနီးပါးရှိပေမဲ့ပြီးခဲ့တဲ့ဆော့ပိုင်းကာလတွေမှာကမ္ဘာ Robert Site ကျဆင်းနေလို့ပြည်တွင်းကထုတ်လုပ်မှုနဲ့အတူပြပတင်ပို့မှုကလည်းကျဆင်းခဲ့ပါတယ် Robert Expo အနေနဲ့တနိုင်ငံလုံးကထွက်ရှိတဲ့ Robert ပမာဏရဲ့90ရာခိုင်နှုန်းကပြပကိုတင်ပို့နေတာဖြစ်ပြီး90ရာခိုင်နှုန်းကျော်ကတရုတ်နိုင်ငံကိုအဓိကတင်ပို့နေတာပါခင်ဗျာကျွန်တော်တိုက်စင်တရင်ပြပို့ထားတာပါ